မင်္ဂလာပါရှင်။2020ခုနှစ်ဩဂုတ်လတည့်ရက်တောက်ကြနေညပိုင်းလွတ်လပ်တဲ့အာရှတန်RFA ရုံမြင့်တန်ကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခင်ပါပါ။RFA အစီအစဉ်တွေကိုညီမဆောင်တို့ညီညာရှင်းနိုင်ခွဲခါနေ9:00နာရီထိတင်ဆက်သွားမှာပါ။ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနေ့9:00ပဲမှာတစ်ချိန်နေ့လယ်တနင်္လာမှာတစ်ချိန်ပြန်လည်ထုတ်
Pansi Kana at the media, the Mari, Nina Mumishiang, the Mariah Lupin Queen Negani, Uri Jang a Yas, Sanya Bibu, the Mrau things in at the port to like the Lutiabare. Nibiro ma, Mimaning and Sanders in Kansi, Yayi, Dawin Shiduru, Digni Lakan, Trisons in ma, the Mrau things in a cool at the port to get a loo, Sanders in Kansi gathering topia mare. Tabin, Uri Pu ye, Ocho ye, Diasi ye, Sure, Manai Donyane. Throat up my name, Peter, the media, a jar, Sunny Worry, Jim Babu, lay at the bottom you get a loose suare. Tabin lay, a soya tanari ma, the denya you move a cake, pinidari never the loo. Pishin, I met Nilan did a cool ye swabi, the dentopian be dome a jarle, the mraga kathi be get a loot diabare. Manning and Sanders in Council, ya in it, the mrau thing say no. Didn't you do so, ya ma, then jay won't you, we yet to let the okabarishi? K.I.O. Kachin Lumia ye a pet tana joke, Liza Muma, Jim Bagare. တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေရဲ့ဆွေးနွေးပွဲကနေတနင်္ဂနွေတိုင်းတာနဲ့အပြစ်ခတ်ရက်စဲရေးသဘောတူစာချုပ်ချုပ်ဆိုနိုင်မှုရလက်ကောင်းတဲ့ချမှတ်နိုင်လိမ့်မယ်လို့မျှော်လင့်ကြောင်းသမ္မတဥသိမ်းစင်ကဒီနေ့ပြောလိုက်ပါတယ်ရေဒီယိုကတဆင့်အတိုင်းပြည်ကိုတလားတစ်ချိန်ပြောကြားတဲ့မိန့်ခွန်းမှာအပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးနိုင်မှုမျှော်လင့်ချက်ကိုသမ္မတကအခ
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ့အကောင့်ထဲပေါ်သွားမှာဖြစ်တယ်လို့ပြည်သူတွေအနေနဲ့မိမိတို့ပြည်နယ်ဖွံ့ဖြိုးရေးကိုရှေ့ရှုပြီးသဘောထားကြီးကြီးအမြင့်ကျယ်ကျယ်ထားရှိကြဖို့လဲသမ္မတဦးသိန်းစိန်ကတိုက်တွန်းလိုက်ပါတယ်ရှင် ကုလသမဂ္ဂဖွံ့ဖြိုးရေးအစည်းအဝေးယူအန်ဒီပီရဲ့အာရှပစိဖိတ်ဒေတာဆိုင်ရာဌာနကချီးမြှင့်တဲ့2020ခုနှစ်အတွက်အန်ပီစ်အဝတ်ငြိမ်းချမ်းရေးဆုကိုမြန်မာနိုင်ငံကဒေါ်နော်အောင်လှနဲ့မတ်တနာတို့ဦးဆောင်ပါဝင်တဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးမျိုးသမီးကွန်ရက်အဖွဲ့နဲ့တူးချင်းအဖြစ်မတ်ဝေဝေနုနဲ့မတ်ခင်ခင်ကျူတို့ကိုချီးမြှင့်လိုက်ပါတယ်ဒီစုဟာအာရှတိုက်အတွင်းင
Nangan Pumumu Agency S8 Ga, Bambu Guni Ribare. A kuna town to sell Liguni like that Ninja Sushi Nirema. Nimananga Mutumir in Edu, Philippi, Pakistan, Afghanistan, Indonesia, Nibone, Pakistan Nanganga Mutumi to Uzine. Afghanistan and Pakistan are muta to Uzi Pawemare. Ola Nesta de Malama, Suyadurin Nepadalu, Madame Yoshin Duri, Yakutulu Mapi, Autuba Lama, Suchi, Nimwechin Pamelule, the Amarishi. Beyond the Lodot Nayaka, Tura Ushimaha, digging a little sea with some name young Nick, not so near Bima. Lodot would die out the ring you get a Pirin Piba the Rain Media Rene, Minute Donze Jojatu, so be Minion Chatribu, Chijagavare, Arafi Pueda, Kuchi Katinja Tavarishi. နှစ်ထောင်စံကရွေးကောက်ပွဲမတိုင်မီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်ဖို့အတွက်ဥရေကျန်းကိုရေးဆွဲပြီးနောက်လာမဲ့လွတ်တော်မှာအမိတင်သွင်းသွားဖို့လက်တလုံး80ရာခိုင်နှုန်းပြည်စည်းပြီလို့ပြည်ထောင်စုလွတ်တော်နိုင်ကသူရဦးရွှေမန်းကဖွဲ့စည်းပုံပြင်ဆင်ရေးမေးမြန်းမှုကိုပေါ်အခုလိုဖြေကြားခဲ့တာဖြစ်ပါတယ်။ Lame, you go with my chinzomu, Pinsinide, a choja kuzabusine, P. Arne Padalu, let the Lord Chima, Ludo Kuzle de Chune, P. Bama, Kanguanide, Bom, Mimia Yamaro, Tuya Ushimanga, Gulu, Pijagi, are တဲ့ဒီလေပါတယ်အဲဒါရီကိုဝိုင်းဝန်းစဉ်းစားတော့တဲ့ဒီနေ့ကနေနေတဲ့ရုပ်ရှင်နဲ့ဒီမှာနိုင်ငံရဲ့ဒီလိုရှိတဲ့အကြောင်းကိုအောင်မြင်တဲ့ခံနေဒီက
ဒီလိုရတယ်မှာကြာတယ်အဲ့တော့ညဉ့်ညဉ့်ရေးရေးပို့ဆောင်နေရမှာတရရက်ဒလာရက်တနေ့ခဲဒီနေ့ခဲဒီလိုရတယ်မှာကြာတယ်အဲ့တော့ညဉ့်ညဉ့်ရေးရလို့ကိုယ်နေဒီကောက်ပဲစနစ်ကိုနော်ဒီနေ့နိုင်နေပြီဆိုပြီးလို့ရှိတယ်ဒီလိုဒီမှာတစ်ချက်ဒီလိုဒီနေ့နိုင်နေတဲ့အနေနဲ့အဲ့ဒီပြင်ချင်းအပြင်နိုင်ရွယ်အတွေ့ရှိလို့ဒီမှာတရင်တော့တွေကပြည်တော်စုလွတ်တော်နိုင်ငံကကိုဖွဲ့စည်း
RFA Pueda, Gochi, Dim Yadarabashi. Natonship Pulibon Chicken Uri Boma, Lea, don't the chop in Saint Yedre, then Nangaloma, Cocan Yashi Tare, Lamabang, Nathan Nibashi, Ludiabari. Dine, Muta Democracy, Puejo, Boho, Lumusong, Comte, Puin in air. She's a ship news that Ninja in a Puin Lu Percy Gongs on Retrisombi, Cocan Yashi Tare, Lamadrina, but the Lu, Sunuga Jarawa. A cook, Cocan Yashi Tare, Lamadribo, Lutogo, Dimja Domelule, Diabari. Chicken Uriboma Lea, don't the chop, Jinsen Yi, Sana the Water, Biri, Lamadribo, Bigger, Mila, Nasa Conne, Nigani, Solana Sakuya, Nitika can get up your parish. Young dying drink the Yayong Sanayoma, moving signiare, Democracy, Yi, since Mapia Losha Dumia in Azu, MDCF, Puet Gongsong, Gutin Jogu, down the Gong Munit, the Yayonga, Dine, Town and the Nichama like Barre. A soya, no trap be ye dress, Sana Piagere, Gutin Jogu. Nanga not genu just a mupoma, Nayanga, Kagui, the Amu and Sidental Mupoma, Sashi, Sare, Bumarine, Yangon Diadringa, Mune, Yes a can, Domyamaga, the Aswetabi, Mune, the Kusi, a light, Town and Chamanirawa. Digging it, Chamma like that town and Nesu, yes, Suzubong, Town and Lane, Shidoabi, Pibi, now tell Mujin Sayaume, the Ayon Chow Yong Jandi, and Lutiavare. Gutinjoha, not Taukunakuni Gale. ကုန်စည်နှုန်းကျဆင်းရဲအတွက်အကျင့်ကျင်းဆန္ဒပြတောင်းဆိုခဲ့တဲ့အတွက်နှစ်ရှည်ထောင်တန်းချမှတ်ခံခဲ့ရပါတယ်။အခုအစိုးရလက်ထက်ပြည်ထောင်လျှော့ပေါ်ပြီးတဲ့အတွက်ပြန်လွတ်လာပြီးတဲ့နောက်လက်ကျန်နိုင်ငံရေးအကျဉ်းသားတွေလွတ်ပေးဖို့မြေသိမ်းခံရတဲ့ပြည်သူတွေကိုမြေရေပြန်ပေးဖို့စသဖြင့်အကျင့်ကျင်းတောင်းဆိုဆန္ဒပြခဲ့သူလည်းဖြစ်ပါတယ်ရှင်။ ဒီညအတွက်သတင်းကဏ္ဍကိုဒီမျှနဲ့ရန်နာဝင်ပြပါရှင်။RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတွင်မှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့RFA ရုံမြင့်တန်ညာအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရစေ။ ရမင်တညာအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါရှင်။အခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေသတင်းဆောင်မတွေကိုစတိုက်ထုတ်လွှင့်ပေးမှာပါ။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကထဒေါန်ဆန်းစုကြည်ဟာဒီကနေ့နေပြည်တော်မှာရှိတဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီအဆောင်မှာသတင်းထောက်တင်တဲ့တွေ့ဆုံပြီးရွေးကောက်ပွဲစနစ်ပြောင်းလဲကျင့်သုံးရေးလူ့အုပ်ဝန်ဆိုင်တွ
ောင်ဆန်းစုကြည်ကသတင်းတော်တွေနဲ့တွေ့ဆုံပြီးလက်ရှိမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ကအမျိုးသားရင်ကြားစစ်ရေးပြည်ပခါတွေပြည်လဲစေရေးအတွက်ဆိုရင်လေပွင့်ဆိုင်တွေ့ဆုံဆွေးနွေးရေးကအဓိကကြကြောင်းအခုလိုပြောပါတယ်။နိုင်ငံတနိုင်ငံရဲ့ပြဿနာတွေကိုနောက်ဆုံးကြတော့ဘယ်လိုဘက်ကနေပဲလက်ပတ်ကိုက်ကောက်ပြီးပြောပြောဆွေးနွေးတိုင်ပင်ပြီးတော့ညှိနှိုင်းပြီးတော့မညှိနှိုင်းမနဲ့ဘယ်တော့မှသဘောတူညီချက်မရဘူး။အဲ့ဒီလိုဆွေးနွေးညှိနှိုင်းတိုင်ပင်ပြီးတော့ရတဲ့သဘောတူညီချက်အရသာနိုင်ငံတနိုင်ငံမှာတကယ်ပြန်လဲညင် जा စစ်ရင်းနဲ့တကယ်ဟိုပဋိပက္ခများပြေငင်းရေးကိုလုံနိုင်တယ်ဒါအတွေ့အကြုံရပြောနေတာဟုတ်စိတ်ကိုရင်ပြီးပြောနေတာမဟုတ်ဘူးမြန်မာနိုင်ငံရဲ့ဥပဒေပြည့်ရေးမှန်တိုင်းဖြစ်တဲ့လွှတ်တော်ဟာနုနယ်သေးပေမဲ့အုပ်ချုပ်ရေးမှန်တိုင်းကတော့
ခေအဆက်ဆက်အုပ်ချုပ်ခဲ့တဲ့အစိုးရတွေရှိခဲ့တာကြောင့်နုနယ်တယ်လို့ပြောလို့မရကြောင်းတောင်ဆန်းစုကြည်ကပြောပါတယ်အုပ်ချုပ်ရေးပိုင်းဆိုင်ရာကတော့ကျမတို့လည်းခဏခဏပြောပါတယ်ဘ호ဦးစီးစနစ်ကမပြောက်သေးပါဘူးဒီဘ호ကနေပြီးတော့အာဏာအင်တာများလို့နေအခုထက်ဒီလေအဘိုးရဆုံးဖြတ်ချက်တွေနေပဲလှုပ်ထားများတာပါပဲနောက်ဥပဒေပြုကြတော့ဒီဥပဒေပြုမန္တိုင်ဖြစ်တဲ့တော်တော်နှစ်ရက်က တို့တက်လာတယ်ဆိုတာတော့ကျမတို့ကနေပြီးတော့ဒီလှုပ်တော်တွေမှာပါဝင်လို့ပြောတာမဟုတ်ပါဘူးအခုဒီမှာမီဒီယာတွေလည်းတီးမှာပါဒီအရင်တော့ကရောက်လာတော့ကနှစ်ထောင်နဲ့ဆက်တက်ပေါ့နော်နှစ်ထောင်ဆက်တက်ဦးပိုင်းမှာမီဒီယာတွေလည်းဒီလာတော့ကလှုပ်တော်ကဘယ်လိုပုံစံရှိတယ်အခုဘယ်လိုပုံစံရှိတယ်ဆိုတာကွာချောင်းမှုတွေရှိတယ်ဆိုတာတော့ကျမတို့ငင်းလို့မရပါဘူးဘာပဲပြောပဲလှုပ်တော်ကတကယ်နှုတ်တာတော့အ
nation senate tu ngah le si dah be ucho ye pai ngah ro amye be si ka da be di ubare pyu so ra ro a mhan byo me so de ge democracy ubare pyu de lutor myo so ra 1962 khu ne naw pai ma si ma ma si da be yoga pwe senate pyaung le me so yin phwe si bon che kan ubare ko pyin sin ya ma phit chaw a di lo pyaung le jin thong me so yin naw song song phyat ya ma ga ro phwe si bon che kan ubare kho yong da phit chaw daw san su ji ga pyo ba de Commission are along train river, don't touch it in Biamabe, seeing Kansa Timabe. They were so not so piatole, little Abbe, some piama, don't so tall and also move you. Possible chicken, Ubi, and a kiny, Makany, Makany, Lucy, Lucy. Yam, possible chicken, Ubi, and Makany, sir, of mammy, Tara, Jaro, Yenis, I'm sure. Damn the D. How the Yoka Western Eco, Piam Biro, don't you, Lucy, possible chicken, Ubi, Pelo, Bonga Munip, Piao Bubiam, Piam Lam, Miss Ra. Anyhow, that the two are beyond it, who consent I am who do it, I am hopeful. So, Dariaro, now so soon, Piamaro, Possible Chicken, Ubi Kumiome. A good ya binding, Pidulo Doma, so you get it. Pia co, Chuja, Kuzabu Sennin and Patabi, Nangan and Nanshin B, Tons and Sujiga, Akulu, Shinin Pio Jagabare. The Akupiane, but Piane Patelu, the two are Piozare, Mafia, Jamalu, Musa Yenjasi, Pietuare, Lucio Piozare. Uma solution, down Africa, my solution, Pia Sinijamalu, Adi Lubi, Lubu, Lumia, Queja Yego, Injasin, Hangness, Wazan, it are the Gero Edlu, Piamia. Dilo, Pia Sine, a barwin bono, the Chananga, a piano radio, to a twistle, ye nine swing way, Pima, oh, a muda yenjasi ye to a loot and loot type is a sompia Pima, a counter porari. A muda yenjasi ye, Eddie, Rosa, Chilani, a counter poramo. Poma little job pins and ye dre, the be loma, cock and yashi, lemma bong, adan lao shi jong, eraha, pidu rega, mimido sana alia, lemma ye to downsura pijone, dinanga ye at the maima, prama uzon pidelu, don sansu jiga, a kulu, piovare. Tibaro now so that tibi rarely now so come caro, lead at the ma good than she did, piovare. You know, money time and adan lao shi mesa. Windania, Malua, who said, your kind of windani, she is southern south, no brole, catele, do I? Oh, may only town taram hope. The Chonia and the Kumako go the gassy bar when Zaria Lua, say she did Luriani, Rupenia, my daughter, Lemma, two arm less bro. So Zambia, two are a hurry, less she did. Error a chain aging and low arm do well. Those on Yalejma, Yea woman, Bionanga, Dinanga, the Mima, Dilo, Lunga than Joani, bro, Gaysa to cool, Lemma Tobro, Mimiro, Sanda, ya, one way Lenin, show where my hope in it, Lemma Tobro, talk and guess at the Kama machine. Daddy Nanga, but my Uzume. Poma Lidon Chow Pin say Lemma Kokan Yashimu Cheni Rigule, Muda Democracy Pojoga, Majami, the Renza Shinlin Boy Ludoma Pijongle, Pyojaga Bani, Kamya. I referred to good job to Tim Japiga Washin. Tamaroma at Tamapi Simu Tangajare, Kali Sita, Kuzet Yago, Mibari Tempianle and Nane Kanawu, Yangum Yu, Matti, Sijo in a Dekuis Kamati Lukebari. I referred to good job zoning at Tim Jatawashi. Tamaroma. အတမ်းမပြည့်ပဲစစ်မှုထမ်းခဲ့ကြတယ်ခလေးစစ်သား96တယောက်ကိုမိဘတွေထံပြန်လည်အနှံနဲ့အခမ်းအနားမှာတမရော်ကတာဝန်ရှိသူတွေကပ္ပကုလသမဂ္ဂခလေးများရံပုံငွေအဖွဲ့ UNDP အပြီးဆိုင်ရာအလို့သမားများတမဂ္ဂအဖွဲ့ချုပ် RLO စတဲ့အဖွဲ့ကြီးကတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်ပြီးခဲ့တဲ့2024ခုနှစ်ခရဲကခလေးစစ်သားတွေကိုမိဘတွေထံပြန်လည်အနှံခဲ့ရမှာဒီနေ့96တယောက်အပါအဝင်မိဘတွေထံကိုပြန်လည်ရောက်ရှိပြီးတဲ့ခလေးစစ်သားဟာ
relationship with the MOD which is committed to this agenda ဒီကြံပြချင်တဲ့အပိုင်းကတော့ကျွန်တော်ဒီကနေ့ဒီလိုမျိုးဘန်ဘိုဒီနဲ့ကျွန်တော်တို့ဒီဘက်ကစီတီအက်ဖ်မှာအပါအဝင် UN အဖွဲ့အစည်းတွေ IHU အားလုံးပူးပေါင်းပါဝင်ပြီးမှဒီကိစ္စကိုကျွန်တော်တို့ကအကောင့်ထဲပေါ်တဲ့အဆုံးသတ်နိုင်ရတဲ့ကျွန်တော်တို့စူးစမ်းလုပ်ဆောင်ကြရတယ်။ဆရာအောင်ပြီးတော့မှအထူးစုဆိုတာခေါ်ပါတယ်။အဲ့ဒါဆရာအောင်ပြီးတော့တို့ဟိုအသက်ဆက်ရှင်တွေမပြေလို့လဲဆရာအောင်မှလည်းတက်ထဲဝင်လို့ရပြီဆိုတော့ချင်းချက်ပြတ်ခန့်ချက်တွေရွှေဒါတွေလည်းပြန်ဖြတ်သိမ်းပြီးရဲ့ကာကွယ်ဝင်ကြီးဌာနကနေပြီးတော့မှလိုက်လောထားပြီးတဲ့ပြန်လည်ပြီးတော့မှပူးပေါင်းပါဝင်မှုကိုပြတ်တာလေပုံမှန်နေတဲ့အများကြီးကျွန်တော်တို့တွေ့ရပါတယ်ဒီနေ့မိဘတွေထံပြန်ရောက်တဲ့အထက်ကကလေးစစ်သားဖြစ်ခဲ့သူကလေးတအူးကိုမေးမြန်းရမှာကျွန်တော်ကလည်းကားမောင်းဝန္ဒနာပါတယ်ဗျာ။ तू ကနေမှအဲ့လိုအမှန်တကယ်ကားမောင်းဆိုပြီးမှကိုလေးရောကျွန်တော်လည်းဝမ်းတိုင်မှာသူတို့တော့လိုက်သွားတယ်။အဲ့တော့မှအိမ်မှာတစ်ပတ်လောက်ကြာတယ်ဗျာ။ကားမောင်းတင်တဲ့သူကအဲ့လိုပြောပြီးမှဗျာမျောလင်းချက်တွေပြီးပြီးမှသူကအဲ့လိုခေါ်သွားတယ်ဗျာ။အဲ့ဒါဖြစ်ပြီးနောက်ပိုင်းမှအဲ့လိုစူတော်ကြီးနဲ့ရောက်သွားတယ်။နောက်ထပ်ကလေးတအူးကတော့မိမိသဘောနဲ့မိမိစစ်တပ်ထဲကိုဝင်ခဲ့တာဖြစ်ကြောင်းပြောပါရယ်။ဒီနေ့ပွဲကိုလာရောက်ပြီးတားဖြစ်သူကိုပြန်လဲခေါ်ယူခွင့်ရခဲ့တဲ့မိခင်တအူးကလည်းဝမ်းမြောက်ပျော်ရွှင်မိတယ်လို့ပြောပါရယ်။ခုနောက်မှကျကုလသမဂ္ဂအဖွဲ့ချုပ်ကနေပြီးတော့သူပို့စတာတွေထုတ်ထားရှိတယ်လေ။အဲအဲ့ဒီဗဒပုံရင်းတွေ့တဲ့ခါကျဝင်းနေတာတာပေါ့။အဲ့ဒါနဲ့ဖုံးနေဆက်တဲ့ခါကျတော့သူကလည်းကျတော့ဒီကလေးရဲ့မူတကိရစ်တွေတောင်းနေတတ်ထဲဝင်တဲ့ဂူးနဲ့တောင်းနေတတ်ထဲကိုဘယ်နည်းကဝင်တာတုန်းနေမေးတယ်။သူရအောင်ဆောင်ရွက်ပေးမယ်ဆိုကြောက်ပြီးပြောပြတယ်။ဒီနေ့ကုလသမဂ္ဂထုတ်ပြန်တဲ့အထက်မှာတက်မရော်မာတင်ကလေးစစ်သားအသုံးပြုတာတင်မဟုတ်ဘဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ DKBA ကချင်လွတ်မြောက်ရေးအဖွဲ့ကရင်အမျိုးသားလွတ်မြောက်ရေးအဖွဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်ဖွဲ့ညီညာရေးကောင်စီကရင်ညီတပ်ဖွဲ့ရှမ်းပြည်နယ်တပ်ဖွဲ့တောင်ပိုင်းနယ်ကြားဆောင်တပ်တွေနဲ့ဝါပြည်သွေးစည်းညွညီတပ်ဖွဲ့တွေမှာကလေးစစ်သားအသုံးပြုမှုတွေရှိတယ်လို့ပြောဆိုထားပါတယ်ခင်ဗျာ RFA သတင်းတော့ကိုကျော်စိုးဝင်းတင်ပြပေးခဲ့တာပါရှင်ရန်ကုန်မြို့မှာ Oridu SIM card တွေကိုကြက်1500နဲ့စတင်ရောင်းချပေးခဲ့ရမှာဝယ်သူတွေအလွန်များပြားပြီးနောက်ဆက်တွဲအနေနဲ့မိုဘိုင်းတယ်လီဖုန်းအယောင်ဆိုင်တွေမှာဟန်ဆက်တွေရောင်းအားနှစ်ဆမြင့်တက်သွားခဲ့ပါတယ်။ RFA သတင်းတောင်မတ်ဆန်းမောင်ကတင်ပြထားပါတယ်ရှင်။ Oridu Company ကလွန်ခဲ့တဲ့ရက်ပိုင်းကစပြီးစင်ကတ်တွေကိုငွေကျပ်1500နဲ့စတင်ရောင်းချပေးနေတဲ့အတွက်မနေ့ကရန်ကုန်မြို့မှာဝယ်ယူအားပေးသူတွေများလာတွေ့ရပါတယ်။တချို့ဆိုင်တွေကစင်ကတ်တွေကိုပုံမှန်ဈေးနဲ့ရောင်းသူတွေရှိတယ်လို့15,000အထိရောင်းနေတဲ့ဆိုင်တွေလည်းရှိနေပါတယ်။တချို့ဆိုင်တွေကတော့ Oridu စင်ကတ်လိုချင်ရင်ဟန်ဆက်တစ်လုံးဝယ်ယူမှာစင်ကတ်တကက်လက်ဆောင်ပေးတာတွေလည်းရှိနေပါတယ်။ဟန်ဆက်ကဒီနေ့အနောက်ရောင်းရဲဆိုတာကတ်ကြောင်ပဲပေါ့နော်။ဘာလို့လဲဆိုတော့အများဆုံးကတ်3000လောက်ပဲသူတို့ကဝယ်စားတာလေ။အဲခဏနေနေဆိုလို့ရှိရင်ကတ်မထက်ဘူးဆိုရင်မအားလို့တစ်နေ့50ရောင်းရဲဆိုတော့အဲဆိုလို့ရှိရင်ဒီနေ့ဆိုရင်150 200ပေါ့အလောက်ထိတက်သွားတာပေါ့။ငါတို့မနက်မိုးလင်းနေရနေခုချိန်ကြီးဆိုရင်အများကြီးအဲ့လိုမျိုးတက်လာတာပေါ့နော်။တချို့ဝယ်ယူသူတွေဟာအရင်က MPD ကုမ္ပဏီကိုသာတုံးဆက်ခဲ့ကြသူတွေဖြစ်ပြီးအင်တာနက်နှေးလွန်းတာဖုန်းခေါ်ဆိုကဈေးကြီးလွန်းတာကြောင့် Oridu ကိုအားပေးကြသူတွေဖြစ်ပါတယ် MPD GSM GSM 2,000 ကျော်တော့ကျွန်တော်ကအဓိကတော့အင်တာနက်ပိုင်းမှာတော်တော်ဒုက္ခရောက်တယ်ဘာလို့လဲဆိုတော့ net တွေ net တော့မတက်ဘူးဗျာကျွန်တော်တို့ကီလိုဘိုင်းလောက်နဲ့ပဲကျွန်တော်က download ဆွဲရတယ်အချိန်တွေအများကြီးကြာတယ်အဲ့လိုမျိုး line တွေကျက်တယ်အဓိကတော့အဲ့လိုမျိုးတို့ခိုင်ခံစားရတော့လိုင်းတို့အဓိကရေစေးတွေမြင့်တက်လာမယ်လို့ကျွန်တော်ယုံကြည်ထားတာပဲဟိုလူတို့လူတွေလူတွေတော်များများလည်းပြောထားတဲ့အတွက်ကျွန်တော်တို့ယုံကြည်ထားပါတယ် Oridu ဘက်ကလည်းဈေးကွက်မှာအပြိုင်ဆိုင်စနစ်နဲ့ဆွဲဆောင်မှုတွေရှိနေပါတယ်ဩဂုတ်လ2ရက်နေ့ကနေ15ရက်နေ့ထိ Oridu ဖုန်းအချင်းချင်းမိနစ်900အခြား operator တွေကိုမိနစ်90အခမဲ့ခေါ်ဆိုနိုင်မှာဖြစ်ပြီးတစ်ရက်မှာ internet 20 megabyte အခမဲ့30နိုင်မှာဖြစ်တယ်လို့သိရပါတယ်ဆန်းကျကျွန်တော်ဥရလီစနစ်မဲ့ရောင်းလို့ရတယ်သူတို့ကျွန်တော်တက်မှတ်ထားတယ်မှတ်ပုံတွေမိတူပဲဓာတ်ပုံတစ်ပုံပဲပါလို့ရှိရင်1000ကနေဥရလီစနစ်ကိုပဲရောင်းမယ်ဈေးပိုင်တင်တာတော့မရှိဘူးကျွန်တော်တို့ကြားတယ်အဲ့ဈေးနှုန်းတင်တယ်1000ကျော်အထိကိုဈေးပေါက်တယ်လို့ကြားတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမျိုးအခုဒီမှာ customer ကိုပေးမဲ့ပုံစံကဒီလိုကျုံကဥရလီစနစ်ကျုံတဲ့ပုံစံတိုင်းပဲပေးမယ်ဈေးအဲ့လိုမျိုးကျွန်တော်ရွေးချယ်ပြီးတော့မပေးဘူးကျုံတဲ့လူကံကောင်းတဲ့လူရမယ်ပေါ့ဒါပဲတချို့ပြောဆိုချက်အရ Oridu mobile phone SIM card တွေကိုတဦးက20အထိဝယ်ယူနိုင်တယ်လို့သိရပါတယ်တောင်ပေဘက်မှာပစ္စည်းတောင်းဝယ်နေတဲ့အဲ့ကအကိုတယောက်က Oridu card တွေအဲသူကဝယ်တာတော့တွေ့လို့စိတ်ဝင်စားတယ်အဲ့သူ့ကိုမေးကြည့်လိုက်တော့ဟာဘယ်ဘေးနားဆိုင်မှာရတယ်ဆိုလို့အဲတောင်းဝယ်ဖြစ်တယ်ပါ Oridu ဆိုနာမည်ထွက်ကလေးစိတ်ဝင်စားလို့ဒီ SIM card လေးကိုဝယ်ဖြစ်တယ်ပါ line ကပို့ပြီးတော့ပေါ့နော်ပို့ပြီးကောင်းမွန်လာမယ်အဲပို့ပြီးတော့အချင်းချင်းချိတ်ဆက်ပြီးတော့ပို့ပြီးတော့ဟိုဆက်သွယ်ရေးတွေကောင်းလာမယ်လို့ထင်ပါOridu mobile phone SIM card ကိုရန်ကုန်မန္တလေးနေပြည်တော်စကိုင်းစတဲ့မြို့တွေမှာယခုလ2ရက်နေ့မှာစတင်ရောင်းချမယ်လို့ကြေညာခဲ့ပေမဲ့ဇူလိုင်လ29ရက်နေ့ကစပြီးနေပြည်တော်နဲ့မန္တလေးမြို့တွေမှာစတင်ရောင်းချခဲ့ပါတယ်။ Oridu mobile phone SIM card တွေကိုမြန်မာပြည်အလဲပိုင်းမှာအောက်တိုဘာလနဲ့တနိုင်ငံလုံးအနေနဲ့
ယခုနှစ်ကုန်ပိုင်းမှာအသုံးပြုနိုင်မယ်လို့ကုမ္ပဏီကကြေညာထားပါတယ်။အရင်ကဈေးကွက်ပြိုင်ဆိုင်မှုမရှိဘဲချုပ်ကင်လာခဲ့တဲ့ MBD ကအခုဆိုရင်ဈေးကွက်မှာအပြိုင်ဆိုင်ကြိုးပမ်းရတော့မှာဖြစ်ပါတယ်။ အော်ရီဒူရဲ့အင်တာနက်ကကောက်ယူမှုဟာဈေးကြီးလွန်နေလို့လည်းပြောကြပါတယ်ရှင်။အာရဖီယမန်တန်ညာအစီအစဉ်တွေကိုကြည့်ရှုနေရတာပါ။အခုဆက်ပြီးအပတ်စဉ်တောက်ကြနေ့တိုင်းတင်ဆက်နေတဲ့မှတ်မှတ်သားသားစကားများအစီအစဉ်ကိုထုတ်လွှင့်ပေးမှာပါ။ကျမတို့ဝိုင်းတော်သားကိုကျော်မင်းထွန်းကအစီအစဉ်တင်ဆက်ထားပါတယ်ရှင်။ မင်္ဂလာပါ ခင်ဗျာ။ အခုမှမမသားသားအစီအစဉ်မှာပြည်သူ့လွတ်တော်မှာပြည်အားစနစ်ကျင့်သုံးရေးအဆိုနဲ့ပတ်သက်ပြီးပြောဆိုကြတာတွေကသတိထားမိတဲ့စကားတချို့ကိုပြန်ပြီးတော့ဖောက်သွေးချလိုက်ပါတယ်။ကြောက်ပြောင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာဇော်မျက်မှောင်ကဒီမိုကရေစီဟာပြည်သူလူထုရဲ့မန်ဒိတ်ကိုတောင်းခံရတာဖြစ်ပြီးတော့အများဆန္ဒကိုလေးစားရတာဖြစ်တဲ့အတွက်အနိုင်ရှုံးကိုရင်ဆိုင်ရရမှာဖြစ်တယ်လ
နိုင်တတ်ရပါတဘောရာကြီးကြီးနဲ့နိုင်ရပါရှုံးရင်ရှုံးတဲ့တတ္တိရှိရပါအနိုင်ရှုံးကိုလက်မခံဘူးဆိုရင်ကျွန်တော်တို့အာကစားလောကကဘာမှာတောက်ပွေသွားပါတယ်အဲ့တော့အနိုင်ရှုံးကိုကျွန်တော်တို့လက်တင်ခံမယ်ဒါဒီမိုကရေစီရဲ့တံမိုးဖြစ်ပါတယ်အခြေခံဥပဒေကိုကြမ်းကြိမ်ပြီးတော့တာဝန်ယူခဲ့တဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌအနေနဲ့အခြေခံဥပဒေလုံပိုင်권ကိုကျော်လွန်ပြီးတော့အဆိုကိုလက်ခံခဲ့တဲ့အတွက်ကြမ်းမဆူပါစေနဲ့လို့ NLD ပါတီပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာအောင်မိုးညိုကလွတ်တော်မှာတရားဝင်ပြောကြားလိုက်ပါတယ်။ဇူလိုင်လ29ရက်နေ့ကလွတ်တော်မှာဒေါက်တာအောင်မိုးညိုကအခုလိုပြောလိုက်တာဖြစ်ပါတယ်။ဥက္ကဋ္ဌကြီးကနိုင်ငံတော်တည်ငြိမ်ရေးမှာဥက္ကဋ္ဌကြီးမှာကြမ်းကြိမ်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုလေးစားပါမယ်၊လိုက်နာပါမယ်၊ကာကွယ်ပါမယ်၊ဆောင်ရွက်ပါမယ်ခေါ်တာလေဒီလူတွေပဲဒီဖွဲ့စည်းပုံအခြေခံဥပဒေကိုတက္ကသိုလ်တို့တာဝန်မရှိအောင်သဘောထားနေတဲ့တွေ့လည်းပဲဒီလူတွေသာဖြစ်ပါတယ်အားလုံးကိုယ်တိုင်ဟိုကြီးများအားလုံးကိုကျမ်းမှာသိချမ်းလာနဲ့ပြည်တော်စုတို့တည်ဖို့ဆောင်ရွက်ပေးနေကြပါစေကျန်းစုတဲ့သူများမဖြစ်ကြပါစေလို့ကျွန်တော်ပြောကြရင်ဒီလိုဆိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒေါက်တာအောင်မိုးညိုရဲ့ပြောကြားချက်ကြောင့်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးရွှေမန်းကအပြင်းထန်သတိပေးခဲ့တာတွေ့ရပါတယ်စီကန်းချက်များဆိုတဲ့နေရာမှာလည်းဒီစီကန်းချက်များကိုဆုံးဖြတ်ပေးရမှာဥက္ကဋ္ဌပဲဖြစ်ပါတယ်ဒါမလို့ကိုလို့ကိုလို့ပါကိုတောင်ကိုယူပါဒါနဲ့ပတ်သက်ပြီးတော့လွတ်တော်ကိုအခုလိုဥက္ကဋ္ဌရဲ့အလုပ်တွေကိုမှန်ကန်စွာဝေဖန်တင်ပြမှုပြုတာမျိုးမဟုတ်ဘဲနဲ့တိခါကြအောင်လွတ်တော်တိခါကြအောင်ဆောင်ရွက်မှုမျိုးမဖြစ်ဖို့ခொနကဆွေးနွေးသွားတဲ့ဒေါက်တာအောင်မိုးညိုတတိပေးပါတယ်ပြည်သူ့လွတ်တော်ပထမရဲ့အစီအစဉ်အာဂျန်ဒါပါ NDF ပါတီကဦးအောင်စင်တင်ပြတဲ့အဆိုမူလအဆိုမှာ PR ကိုအခြေခံတဲ့ရွေးကောက်ပွဲနီးလန်းလို့မဖော်ပြထားပဲနောက်ရက်တွေမှာစကလုံးပြင်ဆင်ထားတဲ့အတွက်လွတ်တော်နီးဦးတွေရပြင်ဆင်ချက်အဆိုတင်သွင်းဆုံးဖြတ်မှာဖြစ်တယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဘတ်ချိန်ကဇူလိုင်လ30ရက်နေ့ကထောက်ပြခဲ့ပါတယ်ဘာတစ်ခုဖြစ်လဲဆိုတော့အာဂျန်ဒါမှာပထမတရက်ဒုတိယတရက်ကတော့ပုံစံအတူတူပဲတတိယတရက်ကျတော့အာဂျန်ဒါကနည်းနည်းလေးပထမအဆူပြုတ်တဲ့စာသားနဲ့လွဲသွားတယ်ဒါပေမဲ့ဒီအဆူကိုမူရင်းအဆူဖြစ်တာဆက်လက်ဆွေးနွေးတယ်ဆိုပြီးဆုံးဖြတ်ခဲ့တဲ့အတွက်လွှတ်တော်ကိုယ်စားလှယ်တွေနေနဲ့ဆက်ပြီးတော့ဆွေးနွေးခဲ့ရတယ်လို့ဥပရှင်ကပြောပါတယ်ဒီလိုသဘောတူဆွေးနွေးခဲ့တာဖြစ်ပေမဲ့လို့ဒီအဆူကိုမဲခွဲဆုံးဖြတ်တဲ့အခါမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌရဲ့နှုတ်ကဆင့်ခေါ်တဲ့အကြံပြုချက်နဲ့ဥအောင်စင်ရဲ့မူရင်းအဆိုနှစ်ခုမကွဲမပြားဖြစ်သွားပြီးအားလုံးကထောက်ခံခဲ့ကြတယ်လို့သိရပါတယ်ဒေါ်ဆန်းစုကြည်နဲ့ NLD ပါတီကကိုယ်စားလှယ်တွေကတော့လွှတ်တော်ဥက္ကဋ္ဌရဲ့အဆိုကိုပဲထောက်ခံတာဖြစ်ပြီးတော့ဥအောင်စင်ရဲ့ PR အဆိုကိုထောက်ခံတာမဟုတ်ဘူးလို့အကြင်ကြင်ရှင်းလင်းခဲ့ရပါတယ်အဒီရထောက်ခံတာဟာဥက္ကဋ္ဌပြောထားတဲ့အဆိုကိုထောက်ခံတာဥအောင်စင်ပြောထားတဲ့အဆိုတိုင်းမဟုတ်ဘူးအဲဒီဟာကိုအဒီရကို voice style ကနေပြီးတော့နားလို့ဆက်နားထောင်မယ်နားထောင်ပြီးတော့ voice style အထက်မှာပါတဲ့အတိုင်းဥက္ကဋ္ဌပြောသွားတဲ့အတိုင်းဆိုထောက်ခံတာပါဆိုတော့အန်ဂျီရိုရဲ့ကိုယ်စားလှယ်အားလုံးလက်မှတ်ထိုးပြီးပြင်ပြင်တယ်မူလဆိုရှင် NDF ပါတီလွှတ်တော်ကိုယ်စားလှယ်ဦးအောင်စင်ကတော့မြန်မာနိုင်ငံနဲ့တင်းလျော်မဲ့ရွေးကောက်ပွဲစနစ်အကောင့်ထဲပေါ်ရေးအတွက်ကော်မရှင်တရက်ဖွဲ့ဖို့ပြည်သူ့လွှတ်တော်ကမနေ့ကမဲခွဲဆုံးဖြတ်ခဲ့တာဟာ PR ကိုအခြေခံတဲ့ရွေးကောက်ပွဲစနစ်ဖော်ဆောင်ရေးအတွက်ဆုံးဖြတ်တာဖြစ်တယ်လို့ဇူလိုင်လ30ရက်နေ့က RFA ကိုပြောကြားခဲ့ပါတယ်
တကယ်တော့ကျွန်တော်ရဲ့အဆိုရဲ့အဓိပ္ပာယ်နောက်ဆုံးပြည်ထောင်စုမြန်မာနိုင်ငံနဲ့လက်ရောညီတွေဖြစ်မည်ဆိုတဲ့နောက်ဆုံးပိုက်ကအဆိုဖြစ်ပါတယ်။ဒီကုဆိုတာအဲ့စနစ်ကဘယ်လိုအခြေခံတဲ့စနစ်လဲဆိုတော့အချိုးကျကိုစားပြုကိုစားပြုပေါ့နော်စနစ်ကိုအခြေခံတော့လို့ကျွန်တော်အဲ့ကျွန်တော်ရဲ့အဆိုမှာပါပါတယ်ပြီးတော့မှကျွန်တော်တို့ရဲ့ဟိုပေါ်လေပါလေလွတ်တော်ရဲ့လုံထုံးလုံကြီးရဆိုရင်လည်းဒီမှာဟိုနေ့မှာကော်မတီကော်မရှင်ဖွဲ့ရပါတယ်ဒါကြောင့်မလို့ကျွန်တော်ကလွတ်တော်ကိုတိုက်တွန်းတဲ့နေရာမှာကော်မတီကော်မရှင်ဖွဲ့ယူဆိုပြီးတော့ကျွန်တော်အဲ့လိုတင်တာဖြစ်ပါတယ်ပြည်သူ့ကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတာပေါင်းမျိုးနယ်မဲဆန္ဒနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဝင်းသန်းကတော့ PR ကိုအခြေခံတဲ့ရွက်ောက်ပွဲစနစ်သွားဖို့ဆုံးဖြတ်တာမဟုတ်ဘူးလို့ဇူလိုင်လ30ရက်နေ့က RFA ကိုပြောပါတယ်အခုတော့မှမသားသားစကားများအစီအစဉ်ရောက်လောက်ပါခင်ဗျာကြီးစုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်ခုဆက်ပြီးကရင်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါနေ့စဉ်အသက်မွေးဝမ်းကြောင်းဘဝအတွက်တောတောင်နဲ့သဘာဝပတ်ဝန်းကျင်ကိုအားထားကြရတဲ့ကရင်တိုင်းရင်းသားတွေအကြောင်းကိုမြန်မာဘာသာစာရန်ထုတ်တင်ပြထားပါတယ်ရှင်No chila mi gnyo pu mu pwa da ga le a o thu li le kho kho ko sek la phe correct mi tro apu lo gnyo pu le a o le kho kho pwa la kla da pha ata o mu do ta ni tho ata le te do wa pwa do kho kho ni ser pha lo po mu le bu ga cha a chi la ko pu ni ya pu phe a si phe a khu pu su wa phla o mla pu o la ta do su do la အဘခေပေါ်ပေါ်လေလေပစောကတကွေးကထင်းတိုင်းပေါ်ပကစခုဖို့တည်ပန်နေအဝဲသိတောက်အော်လေကောဝဲတနီကောတနီကောနေဟာခုအဝဲလေပွားပူဒေါသူ့အဖလာအဝဲလောအဝဲသိအစေးမီတူမဆာတမီတပါယောလေအောဘာပိုမူစေညသူချေမေတောဘာနာကေပဟာကူဒီဘကလဘကလနေစေဒါဝဲချေလေတင်နေဝတင်နေဝနဲ့လဲစီဒူဒေကပနေပါအိုအာမီအိုဒိုမီကတောကပတောဝဲလေတူလေတောဝင်းနေဝင်းဒေအိုလဟာခုအောကတလေတီကလိုဘူဒဘလဘလလေခုအဒီဖုန်ညာဖိုဖွေဖိုတို့တော့ဖို့ကြံလေခုောဖို့ဆွေဟစင်နာအဝဲတကုခန်းနေရတနာစာလေတကူလချဲတော့ဘလနေပလေခုောကကုလာထဲဘလဘလကုဘူလကုမူဟာလာအခုောကအဝဲခလုံဒါလေခက်လာနမကဘွေးခုအဝဲသိတာအော်လေအဒိုနီဝဲတဖာဟေဝဲလေအကတော်တော့အကတော်တာပဲလို့ဘူဒေကပနေပါအိုအိုအာမီအိုဒိုမီကတော့အကတော်ဝဲလေး RFA ရုံမြင့်တန်ညာအစီအစဉ်လေးကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့ RFA ရုံမြင့်တန်ညာအစီအစဉ်လေးကိုအချိန်တိုးချဲ့ပြီးထုတ်လွှင့်ပေးနေပါတယ်ညဘက်၈နာရီခွဲမှာပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုနောက်တစ်နေ့မနက်9နာရီခွဲမှာတစ်ချိန်နေ့လယ်၁နာရီမှာတစ်ချိန်ပြန်လည်ထုတ်လွှင့်ပေးနေပါတယ်ဒီစီစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 3ဂျိုလူနဲ့ New Skies ဂျိုလူတွေကနေဖမ်းယူကြည့်ရှုနိုင်တဲ့အကြောင်းသိပေးအပ်ပါတယ် RFA ရဲ့ Radio နဲ့ရုပ်မြင်သံကြားစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.com/bamis ဖြစ်ပါတယ်ဒီညတော့ RFA ရုပ်မြင်သံကြားစီစဉ်တွေလည်းဒီမှာရင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါလိမ့်ရှင်